ကိုတင်ကြားပို့ချပေးမဲ့သင်ငန်းစာမှာအသုံးလိုတဲ့ပုံလေးကို screenshot ကြရအောင်ဒီပုံလေးရယ်ဒီပုံလေးရယ်ဒီနေ့ပုံအစဉ် Facebook ကဂရုပူတိုတင်တဲ့ post ကကွန်မန့်မှာလည်းမှတ်ပေးထားပါလေ Production server ဖွင့်မယ် file open ဒီပုံနဲ့ပုံစလက်မှတ်လိုက်မယ်နော်စလက်မှတ်ပြီး open လို့နှိပ်ပါမယ်ဒီမှာတော်လေးခံတယ်နော်တပယ်ကလစ်နှိပ်လိုက်မယ် okay ပုံဝန်းကိုပြန်သွားမယ်ဒီမှာတော်လေးခံတယ်နော်တပယ်ကလစ်နှိပ်လိုက်မယ်okay ဒီပုံမှာဦးစင်း brush tool လေးနဲ့သုံးပြပါမယ်ဒီပုံမှာတစ်ချက်ကလစ်မယ်ပုံမှာ brush tool လေးတစ်ခုယူရမယ်ပေါ့နော်ဒီတက်မှာဦးစင်းဘိုင်အောင်ထားခြင်းတယ်ဦးစင်းကမှာအပြောင်ထားခြင်းအပြောင်တစ်ချက်ကလန်ပေါ့နော်ဒီမှာအပြောင်ဝင်းဝိုင်း okay နေလိုက်မယ်ဒီပုံမှာအပြောင်လေးတစ်ချက်ဆွဲလိုက်မယ်ဒီမှာ brush လေးကသိနေနော်အဲဦးစင်းတစ်ချက်ဝင်မယ်ဒီမှာဒီ brush size ကိုနည်းနည်းလေးကြီးကြီးလေးလုပ်လိုက်မယ်အဲဒီနောက်နော်အဲဒီမှာဆွဲလိုက်မယ်အပြာလေးပေါ့နော်ဟုတ်ပြီနောက်တော့ဦးစင်းအဖြူအောင်ယူမယ်ဒီမှာ brush cleaner ဆွဲလိုက်မယ်ဒီမှာအဖြူအောင်လေးလို့ဆွဲလိုက်မယ်ပေါ့နော်ဒါဥစဉ်တို့ရိုး brush tool တွေနဲ့သုံးလာပါအဲ့ဒီ brush tool ရဲ့အောက်မှာဥစဉ်တို့ဒီမှာ mixer brush tool ဆိုတာရှိတယ်နော်ဒီ mixer brush tool ကတော့ဆေးရောင်တွေရောနှောတဲ့အခါမှာပကြီဆွဲတဲ့အခါမှာသုံးပါလေဒီပုံမှာဥစဉ်တစ်ချက်ကလန်ပေါ့နော်ဒီမှာ brush ပုံစံမျိုးစုံရှိတယ်ကိုကြိုက်တဲ့ဟာကိုရွေးပေါ့အကယ်၍ကိုကဒီလက်ရှိဒီထက်မှပေးတာတွေမကြိုက်သေးဘူးကိုယ်တိုင်ဖန်တီးကျင်နေဆိုရှင်လည်းဖန်တီးလို့ရပါတယ် window တွေဝင်ပါ window တွေရတယ်ဥစဉ်ဒီမှာ brush တို့ကိုတစ်ချက်နေလိုက်ပါမယ်ဒီမှာ brush dialog box ကိုပေါ်လိုက်ပါနော်ဒီထက်ကိုလိုချင်တဲ့အနေထားကိုယူလိုက်ပါဥစဉ်ဒါလေးကိုယူလိုက်မယ်ပေါ့နော်ဒီမှာ brush ကလေးတစ်ခုရပြီဒီမှာ setting တွေကိုချင်းညင်တို့ချင်းလို့ရပါတယ်ကိုစိတ်ကြိုက်ဒါလေးကိုပြောင်းလဲပြီးချင်းလို့ရပါတယ်ကြိုက်ပြီဆိုတော့ဒါဒီ brush clip ကိုယူတော့မှာပေါ့နော်ချက်တစ်ပောက် clip ပါဒီမှာ new brush pieces ဆိုတာချက်အဲ့တော့တစ်ချက် clip လေးပဲနော်ဒီမှာ name ဆိုတဲ့ပောက် clip တစ်ခုပေါ်လာဒီမှာကိုပေးချင်တဲ့အမည်ပေးပို့ဦးစင်းကတော့လောလောကူကူပဲ999လို့ကိုသုံးလုံးလို့အမည်ပေးလိုက်မယ်နော် okay ဆိုနှိပ်လိုက်မယ်ဒါဆိုဦးစင်းတို့ကိုသုံးလုံးအမည်နဲ့ brush clip တစ်ခုရပါပြီဒီဘက်ကဦးစင်းတို့ဒီမှာ brush pieces ကိုတစ်ချက်နှိပ်လိုက်မယ်ဒီမှာဆိုဦးစင်းတို့ဖန်တီးထားတဲ့ brush clip ကဒီထက်မှရှိနေပါတယ်ဒီတိုင်းမမြင်အောင်နော်ဒီဘက်ကိုတစ်ချက် clip လိုက်မယ်ဒီထက်ကနေလဲပြီးဦးစင်းတို့ဒီမှာlarger list ဆိုရှင်တော့အဲ့တော့တစ်ချက်ကလစ်ပြလိုက်ပါမယ်ဒါဆိုရင်ဒီ brush တင်တယ်သူ့ရဲ့အမိတွေပါဒီမှာတွေ့ပြပြထားပါလေဒီမှာ999ဆိုတဲ့ brush clip ပေါ့နော်အောက်ဆုံးမှာဥစဉ်ဖန်တီးတာပါဒါဥစဉ်အရင်လောက်ထားတာပေါ့နော်ဒါကိုမလိုချင်တော့ဖြတ်ချင်တယ်ဒီပုံမှာ select မှတ်မယ် select မှတ်ပြီးဒီအောက်မှာ delete ဆိုရှင်တော့ delete ကိုတစ်ချက်ကလစ်လိုက်မယ် okay နဲ့လဲပါမယ်အပြတ်သွားဒီမှာဒီနောက်ဆုံး brush clip ကိုဥစဉ် select မှတ်ပြီးယူလိုက်မယ်နော်ဒီအောက်ဥစဉ်မလိုချင်တော့ဆိုပိတ်ပေါ့နော်တစ်ချက်ကလစ်မယ်ဟိုအောက်မှာ close text screw ဆိုတာတစ်ချက်ကလစ်လိုက်ရှင်ဒါပိတ်ไว้ပေါ့ဟုတ်ပြီဒီပုံမှာဥစဉ်တို့ဆွဲကျင်လာဒီမှာဆွဲကြည့်လို့ရပြီနော်ကိုကဘိုင်းယူမယ်ဒီမှာအပြောင်ယူမယ်ဆိုရင်ဒီမှာအပြောင်ရအောင်ပေါ့နော်ဒီအပေါ်အကွက်ထဲမှာအခုလောဆက် custom ဖြစ်နေနော် custom မှာဥစဉ်တို့ဒီမှာ drawing ကိုယူတယ် drawing ဆိုတာဒီပုံမှာဒီဆေးရောင်တက်တက်ပဲအောက်ကဆေးရောင်တွေမပေါဘူးဒီမှာဥစဉ်တို့ခုဆွဲပြမယ်အဲဒီမှာအပေါ်မှာဥစဉ်တို့ခုဆွဲတဲ့အရောင်တက်တက်ပဲပေါ်လာတယ်ဒီအောက်ခံအရောင်နဲ့မယောဘူးပေါ့နော်ဒီ drawing ကအောက်မှာဒီမှာဆို what ဆိုရှင်နော် what ဆိုတာကဒီအောက်ခံအရောင်နဲ့ခုဆွဲတဲ့ဟာနဲ့ယောမှာခုဥစဉ်တို့ယူထားတာအပြောင်ပေါ့နော်အပြောင်နဲ့ကြည့်လိုက်အပြောင်အောက်ခံအဖြူသားနဲ့ယောနေတယ်နော်ဒီမှာဆိုလို့ရှိရင် what မှာလည်း၃မျိုးရှိတယ်ပေါ့နော်ဒီအောက်မှာဆိုရင် very miss ပါရှင်နော် very miss ဆိုလို့ရှိရင်တော့ဒီအလွန်ပေါ့နော်အလွန်ကျွန်းတာဒီအောက်ကစေ့တင်နဲ့တသားတဲ့လို့လို့ယောပြလိုက်မှာပေါ့နော်ကိုကြိုက်တာယူရရပါတယ်တစ်ချက်ဒီမှာ click လိုက်မယ်ကိုလိုချင်တဲ့အယောင်ပေါ့နော်ဒီမှာဘာယောင်လိုချင်တဲ့ကိုကဒီထက်အယောင်တွေမဟုတ်ဒီပကြီကားချက်ကအယောင်တွေလိုချင်လို့ရှိရင်လည်းရပါတယ်ဒီအပြင်ဘက်ကိုဒီလိုဆွဲလိုက်တော့ကိုလိုဓားပုံလေးပေါ်လာတယ်အဲ့လိုဓားပုံလေးပေါ်လာရင်ကိုလိုချင်တဲ့အယောင်တစ်ခုဒီမှာတစ်ချက် click လိုက်ပါအော်မကလစ်လိုက်တာလေဒီနေယူထဲမှာဒီကအရာကဒီဘက်ကိုဝင်သွားတယ်ပေါ့နော်ဒါဆို okay နှိပ်လိုက်မယ်ဒီမှာဥစဉ်တို့ဆွဲမယ်ဒီတိုင်းဟိုဒီမှာဒီ best cycle ကနည်းနည်းသေးနေတယ်မဟုတ်ကြီးကျင်သေးတယ်ဆိုရင်ဒီဘက်ကိုတစ်ချက်ဝင်လိုက်နော်ဟိုဒီမှာ side မှာကိုကြီးကျင်တော့ကြီးပေါ့ဒီနေ့ကြိုက်လာကြိုက်လို့ရှိရင်တော်ပြီပေါ့နော်ကဲဒီဘက်နဲ့ဥစဉ်တို့မှာဆွဲပြီးတော့ဒီမှာဆွဲလိုက်ပြီနော်ဒီမှာ last နဲ့အောက်ကစီးတင်နဲ့ယောသွားပြီဆိုကြပါစို့ဥစဉ်ကဒီဘက်အရာတစ်ခုအလွယ်တကူယူကျင်လို့ရှိရင်လည်းရပါတယ် keyboard ကနည်း auto နှိပ်လိုက်မဘရက်စကရီယာပုံစံပြောင်းအောင်နော်အဲ့ဒီလိုမျိုးဖြစ်တဲ့ကြောင့်မောက်ကိုတစ်ချက်လိုက်ပါဒါဆိုဒီကအသားကိုယူပြီးသွားပြီအဲ့ဒီအသားနဲ့ပေါ်ဆက်ဆွဲလိုက်မယ်ခုလိုစီရီတော့ပုံမှန်လဲခုလိုမျိုးဆွဲလိုက်မယ်ပေါ့နော်အကုန်လုံးဒီဆေးချစ်တလို့လောက်လိုက်မယ်ဒီကောက်ငင်အရာကိုပေါ့အဲဟုတ်ပြီဒီပုံမှန်ဥစဉ်ဒါကျင်းတ်သွားပြီပေါ့နော်ဒီဘက်ကနေဥစဉ်နေတစဉ်ပေါ်လဲပုံစံမျိုးလုပ်ချင်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီဘက်ကနေလဲပြီးတော့ electrical mark တို့ယူထားမယ် electrical mark တို့နဲ့ဒီပုံမှန်စောင်းတစ်ခုဝင်လဲမယ်ဒါဆိုနေပေါ့ space bar ကိုလက်နဲ့ဖိထားမယ်ဒီရောရွှေ့လိုက်မယ်ပေါ့ဒီနေ့တော့ကြိုက်ဒီထက်မှာဦးစင်ကနေဆိုတော့အနီအောင်ဖြစ်ရမှာနော်အနီအောင်ဖြစ်ဖို့အတွက်ဦးစင်တို့ဒီမှာအရင် foreground ကိုအနီအောင်ထားမှာပေါ့နော်ဒီအောင်ကြိုက်ရင်ဒီအောင်မလို့ကိုထားချင်တဲ့အောင်ထားပေါ့နော်ဦးစင်ကဒီအောင်ထားလိုက်မယ် okay
Okay, so the back on it was editor women, editor and people see my feet at the field with the children, you know. My feet and the bubbly ball, you know. The above my youth, my jarro, full ground allow you time. Full ground allow the diacalau, no, diacalau, my full ground allow you be okay in them. Or did a man, my knee, a young polar. Did a mouse table, sit table, your blue film, a pine film, let's wish in a male in the subpillum, okay. Another male yaw, you know. The back on it was, you know. The plus two linear upon the new pH and the may only power, no? Okay, the bag on the solution, the ya a yawning by the bag on the piece solution, a yawning by follow, no? That I do have a solution, no? The slack will check bottom, no? Control D, so to put my slack will check like. That's what need is in the my body. That's why, you know, the misafet do don't have a baby. Could I have a tablet then shim yam, my master, yeah? History plus two is on Shibia. We want to Amazon art history plus two, you know. Art history plus two, so the pony open of the jibon pit on Lotari, Miata Domare, good man, you like, you know. You live with Mazo, did live in an upperman Machesoja. Or Okabonia, the city of Piano, the one of the jibon and Piano, that genie did a genie that do a saigon, Nelly qua a dejibonma daily, so in a saigon and a sweaty. You don't ask a legend that a beef man, a beef man, you know, the obesity my sholemano. I watered down the machin when I tell you, Lomas, obesity my cold looking though, so I let my little bejibon if you want, Lobia. Over the obesity, you tablet in a shop, my bones, and never sung a lot of my shop. The above one day, Alamu, swellem. The above one watered up, people, bejibon and see, bejibon and mupiwabi. City of Bomana, the Gulu Muba Sulamino, and the Abomana and the Ludilis, eh? Tablo Sulaipa Jaibono. Doesn't D Naku Pomboma Guzino, Lotare, Los Angeles, Shibono, any Los Angeles, Piano Pitchin, the Boma Solution was a press student and don't have the Mass Solution there. Mimu don't have any Los Angeles, Piabu, Dragon, Check Lemono, Check Lane to Bamas, eh? History blessed two such, you know, I history that to you, Labour Man. A history blood is ready. A boy looks on to Piazzi Dava. The massacre and the day, no, massacre is a man and a chest wager. A boy looks on to the Piabo Nago Bon Piabo, no, the Matilla to a tune and a gym as I clear an energy to Sulam, Tinny. Did I so in daughter? I bomb a pond on up and a pond and a leap, Yamido, Shogin, my obesity, my bashaw, the Matea, one and a little shulam, and Tinny Lazo Yano, as a young name of water dali, pure water. Cirido, the Mapop, Sulamazo, and a Cirido Pian Polam. That's when the backup jeep on the Mulipito, you know. Pondu of Yandoman, Pondu and Mangakli, the adding Hakli was in a juma. You were, you know, the backup, but I'm glad Maki Duna, you know, Swellamina. Show me on the low Swellam. Slap you, you know. The Etian was an Nidan no letter in the Hakli Jamma, I don't need that no man. Neither the world at the Bama, Quistlation to share Quistlation to Ulemno, Ulevio, Dima, Psycho, Collusion and Nitala, Kimbo. Psycho and Energy Tamno. Did you know my people to keep on the auto line of Pitano? Philip to Mark Lime. And neither you know later, come on, cleaver channel. Control X to the capital piano, Pierre, you know, Pidel Bame, Control B to the Mark, Nakle Polar. I leave a cushion in the alley, Mashu Yale. Did I a charm pony who you doing their come on deep, and as only a bit of the pony, the bono? Are you born in there to add up the Madida booty, and as only in Mapo, did the Dapito? So she was a blast two, don't worry about it. Tibama check labour. Tibama blast two, the general blast two linear, the and as only a puppy lame, bono. My sign in a dinner did a cycling in any gym, a blast two. Teenage, I'm not Eddie, and as only the young, and as only to remove, Pussel like their come on. The clear water dive people did that, did the clip you want. The Lubony Mamianarima, Changen, then any finish, and the blast to dinner, but poor, what it does when they did the deckly pitwalabo. And the bonios and Mago blast to dinner, the Luswell, what they did the deckly pitwabi, Ogabonet, the Dare Jabono. Yababi, good car, I blast to Amazo, shop and do share, shop and do a lot of blood to a sentient babla, do a did the piano load as we, shop and do a tin shower of Abono. Amazo, smash two swash, you know. I smart do the chair you live on. I smart do a lot of blue hammer, the dear see that you can never on load about. You must cycle in a day, you know. Then the mass cycle in a leech is solemn, you need a solemn. So, ready, knuckle down into the musulam. Or must see that the piano. Piano cabana, but you don't clear the gay leader, my piano, then he left only in the door, two door, no. Edward Lumu
အနာဆိုရင်မှာသေးလို့ရှိရင်ကိုယ်စိုက်ကိုဒီနမကကြီးအောင်ကြည့်လို့ရတယ်ပေါ့နော်အဲဒီလိုမျိုးကြည့်တဲ့အခါကျတော့အဲကိုလိုမျိုးစေးတွေကပြန့်သွားတာငှက်ကလေးကပြန်တန်းနေလဲပုံလေးပေါ်သွားပြီပေါ့နော်ငှက်ကဆိုတဲ့ဓမ္မဆိုရင်တအားကြီးနေတယ်နော်ငှက်ကိုသေးမယ်ကွန်ထရိုးကြီးနဲ့တီကျွတ်တွန်းနေလဲပေမှာ transform ပေါက်လေးပေါ်လာနော်အဲ့ဒါလေးကိုဥစဉ်တို့ shift key ကိုလက်ကဖိတာမယ်ဖိတယ်ပေါ့ဒီလိုညင်ညာလေးဖြစ်အောင်တို့ဆွဲလိုက်မယ်ငှက်ကလေးကသေးသေးလေးဖြစ်သွားနော်ဟိုဒါလေးကိုကိုလိုချင်တဲ့အနေထားရွှေပေါ့ဒီနေ့ရွှေလဲပြီးတော့ enter ခေါ်လိုက်မယ်ငှက်တကောင်ရပြီဒီဘက်ကကျွန်တော်မူတူလေးကိုယူထားမယ်။နောက်ငှက်တကောင်ထပ်ပွားမယ်။ keyboard ကနေ order ကိုဖိထားမယ်။ PPT ပေါ်မှာဆွဲပြမယ်။နောက်ငှက်တကောင်ထပ်ပွားလိုက်မယ်။ဒီနေ့နော်။နောက်ထပ်ပွားမယ်။ keyboard ကနေ order ဖိလေပေါ်မောင်းနဲ့ဖိလို့ဆွဲလိုက်မယ်။ဒီမှာဆိုငှက်၃កောင်ရပါမယ်နော်။ဟုတ်ပြီ။ဒီမှာတစ်ခါသွားမယ်။ဒီအောက်ကဥစ္စာနာမည်လေးတွေကို select map လို့နော်။ဒီမှာ rectangle marquee 2နဲ့ယူမယ်။ rectangle marquee 2ကနေဒီမှာဒီအောက်ကဟာလေးတွေဥစ္စာတို့ဒီ wine line ပေါ့နော်။ clone select map မှာ control x ပတ်ကပ်ဖြတ်ယူရမယ်နော်။ကျေဒီဘက်ကိုသွားမယ် control v ဆို paste လုပ်လိုက်ပေါ့နော်ဒီမှာဆိုသေးနေတယ် control နဲ့ t ကိုနေလိုက်မယ် transform ပေါက်ပေါ်လိုက်နော်အဲဆိုဥစလို shift ကိုဖိထားလိုက်ပဲဒီလိုပေးရဆွဲလိုက်တော့အရွယ်စားညီညီနဲ့ကြည့်တော့ပေါ့နော်ဒီမျိုးကြည့်ပါမယ်တမောက်ကလေးနဲ့ဖိလိုက်ပဲကိုလိုချင်တဲ့အနေထားကိုဒီလိုတင်လိုက်ပေါ့နော်ကြိုက်ပြီဆိုတော့ keyboard နဲ့ enter ခေါ်လိုက်ပေါ့နော်ဒီမှာပုံတော့ပုံရပြီဒီပုံလေးအားလုံးဥစလို့ပေါင်းတော့မယ်ပေါင်းဖို့တွေဒီဘက်ကလည်းဥစလို့အကုန်လုံး select မှတ်ရမယ် keyboard ကနေ shift ကိုတစ်ချက်ဖိထားမယ်နောက်ကအောက်ဆုံး layer ကိုတစ်ချက်နှိပ်လိုက်မယ်အကုန်လုံးလေယာဉ်တွေကို select မှတ်ပြီးသားဖြစ်ရအောင်เนาะအဲ့ဒီမှာ control key နဲ့ e key ကိုတွဲနေလိုက်မယ်။ order ဆိုရင်တပုံနဲ့ဖြစ်သွားပြီ။ခုတစ်ခါဥစဉ်လို့ slide 2တွေကြောင်းရှင်းပြပေးပါမယ်။ slide 2ကတော့ cropping 2ရဲ့အောက်မှာကွဲနေပါလေ။ဒီမှာတစ်ချက် clear မယ်เนาะ cropping 2ကိုဒီအောက်မှာဆိုရင် slide 2တွေရှင်းเนาะ။ဥစဉ်မှာ slide 2တွေကိုယူလိုက်မယ်။ယူလိုက်ပြီးတော့ဒီဘက်ကအရင်ဆုံး slide 2တွေတစ်ချက်ဆွဲပြပြမယ်เนาะ။ဆွဲကြည့်တဲ့အခါမှာဒီမှာကြည့်ပါ။အခုလိုမျိုး slide 2နဲ့ဆွဲထားတဲ့အကွက်ကလေးကလိမ်မော်ရောင်လေးပေါ်နေမှာเนาะ။ဘေးမှာလည်းအကွက်တွေပေါ်နေတယ်။ဒါဥစဉ်မကြိုက်ဘူးဆိုတော့ keyboard ကနေ delete ကိုနှိပ်လိုက်ပြီးဒီ slide 2ချက်ဖြတ်လိုက်လို့ရအောင်နောက်ကထပ်ဆွဲမယ်ဒီဘက် slide 2ကိုယူထားမယ်ယူထားလိုက်ပြီးဥစဉ်တို့မှာနောက်တစ်ခွက်ထပ်ဆွဲလိုက်မယ်ခုလိုမျိုးပေါ်လာဒီ slide 2ကိုဥစဉ်တို့အကွက်တွေကိုပြုပြင်နေသေးတယ်ပေါ့နော်အရွယ်စားလေးသေးတာကြည့်တာလုတ်ချင်တယ်လုတ်ချင်ဆိုအဲ့ဒီ slide 2ရဲ့အောက်မှာဆိုလို့ရှင် slide select 2ဆိုတာရှင်နော်အဲ့ဒီဟိုတစ်ချက်ကလေးပေါ့နော် click လိုက်ပြီးတော့ဒီဘေးကအနားဆုံးလေးတွေဒီလိုမျိုးဆွဲပြီးတော့ကျင်းတာချုံတာလေးလုတ်လို့ရတယ်ဒီဘက်မောက်ကလင်းနဲ့ဖိလိုက်ပြီးတော့ဒီလိုမျိုးဆွဲရတယ်ဒီမှာဥစဉ်တို့ဒီ Google ဆိုတဲ့နေရာကိုဒီလိုမျိုးဖိဆွဲရတယ်or ma google မှာတခုပါမယ်เนาะနောက်တစ်ခါဒီဘက်ကဥစဉ် slide 2လေးကိုပြန်ယူမယ် slide 2လေးကိုယူမယ်ယူလိုက်ပြီးတော့ဒီဘက်ကဥစဉ်အရှင်သူစိတ်တာဆိုတဲ့နာမည်ကိုလည်း slide 2လေးနဲ့ဒီလိုမျိုးဆွဲလိုက်မယ် or ဒီဘက်မှာလည်းတခုပါမယ်เนาะဒီအပေါ်ဆုံးမှာလည်းဥစဉ် slide 2နဲ့တစ်ချက်ပြန်ဆွဲမယ်အပေါ်မှာလည်းဟိုမှာတော့ဒါဆိုရင်အချက်က3ချက်ဖြစ်မှာဒီမှာတစ်ကွက်2ကွက်3ကွက်ဒီအကွက်တွေမှာဥစဉ်လို့ limit တွေလည်းချိန်လို့ရပါတယ်ဒီ Google ဆိုတဲ့အကွက်ကလေးကိုဥစဉ် link ချိတ်ချင်တယ်ပေါ့နော် link ချိတ်ချင်လို့ရှိရင်အရင်ဆုံးဥစဉ် internet ချိတ်ထားမယ် internet ချိတ်ပြီးဥစဉ်တို့ browser တစ်ခုကိုဖွင့်လိုက်မယ်နော်အဲ့လိုခဏဝစ်လိုက်မယ်ဝစ်လိုက်ပြီးတော့ဒီဘက်ကဥစဉ်တို့ဒီ browser တစ်ခုကိုဖွင့်လိုက်မယ်ပေါ့နော်မှာ browser ပွင့်သွားပြီ browser မှာဥစဉ် Google နဲ့ link ချိတ်ချင်တဲ့ဒီပုံမှာ Google လို့ရိုက်လိုက်ပေါ့နော်ပေါ့ Google လို့ရိုက်လိုက်ရိုက်ပြီးလို့ရှိရင်အမ enter ခေါ်လိုက်ပေါ့နော်ဒီမှာ Google ပေါ်လာမှာပေါ့ဒီပေါ်က URL မှာဒီမှာ https://ဆိုပါရှင်နော်အဲ့ဒါလေးဥစဉ် copy ကူးလိုက်မယ်ပေါ့နော် control copy ဆိုကူလိုက်ပါတော့ control c နဲ့ copy ကူလိုက်ကူပေါ့ blue google ဒါလေးကိုခဏပေါ့ alt click မှာတင်ထားလိုက်မယ်ပြန်ဖွင့်ဒီထဲမှာအဲ့ဒီခုနကဥစဉ်တို့ copy ယူထားတဲ့ limit လေးကိုချိန်ချင်တာเนาะဒီအကွက်ပေါ်မှာဥစဉ်တို့ဒီ mouse click ဒီ right click ချိန်နေလိုက်ပါမယ် blue box click ပေါ်လာเนาะအပေါ်မှာ edit slash options ဆိုရှင်เนาะအဲ့ဒါကို check click လို့နှိပ်လိုက်မယ်เนาะခုလိုမျိုးပေါ်လာလဲဒီမှာ name မှာကြာလို့ရှင်ကိုပေးချင်တဲ့အမည်ပေးပေါ့အကယ်၍ဥစဉ်ကဒါလွယ်လွယ်ကူကူပဲဒီမှာ0012လို့ပေးလိုက်မယ်အမည်လေးပေးချင်လို့လည်းပေးလို့ရအောင်အဲ့လိုလည်းမပေးပြထားရရနော်ဒီ URL မှာခုနကဥစဉ်တို့ copy ယူထားတဲ့ဟာလေးကိုဒီမှာ paste လုပ်လိုက်မယ်ပေါ့နော်အာဒီ link လေးတစ်ခုဝင်ပါပြီဒါ okay နှိပ်လိုက်ပါမယ်ဒါဆိုဥစဉ်ဒီဓာတ်ပုံလေးကဒီ Google မှာတော်ပြီးချိတ်ပါပြီပေါ့နော်တရား Google ကဒီ Google ဆိုတဲ့ဒီနေရာကိုရောက်မှာပေါ့နော်ဒီဓာတ်ပုံလေးကိုနှိပ်လိုက်တာ ਨੇ ခုနက browser ပုံပြီးတစ်ခါရောက်သွားပါလိမ့်မယ်ခုတခါဒီဥစဉ်တို့ဒီအရှင်သူစိတ်သားဆိုတဲ့နာမည်လေးပေါ့နော်အဲ့ဒီနာမည်မှာလည်းဥစဉ် Facebook account နဲ့ link ချိတ်ပါမယ်ကျွန်တော်တို့ဒီ browser ကိုဖွင့်မယ် browser လေးရတယ်ဥစဉ် Facebook ကိုရိုက်ချလိုက်မယ်နော်အမှ Facebook ရှိတယ် check လိုက်မယ်မှာအပေါ်မှာဒီ URL မှာတောင်လေးကို copy ယူလိုက်မယ်နော် control c ဆို copy ယူလိုက်မယ် copy ယူလာလေးကို alt click မှာခဏလေးဝတ်ထားလိုက်မယ်ဒီပုံမှာ check လိုက်မယ်နော် click လိုက်ပြီးတော့ဒီမှာ edit slide option ဆိုတဲ့တဲ့ကို check လိုက်မယ်နော်ဒီ URL မှာ paste လုပ်လိုက်မယ်ဥစဉ် Facebook account ပေါ့နော်ဟုတ်ပြီဒါဆိုရင်ဒီအပေါ်ဟာလေးကိုဒီ name မှာပေးချင်ပြီးမပေးချင်တယ်ဒီတိုင်းပဲထားလိုက်နော် okay နှိပ်လိုက်ပါတော့မယ်ရပါပြီနော်ဒါဆိုရင်ဒီပုံလေးတစ်ခုကဒါရသွားပြီပေါ့ခုလိုမျိုး slide 2နဲ့အစစ်စစ်အမှန်မှလောက်ထားတဲ့ပုံလေးကို word ပေါ်မှာတင်လို့ရှိရင်ရိုးပုံတွေတင်ရလဲမတူပါဘူးဒါပို့ပြီးတော့ပေါ်လာမြန်ဆန်တယ်ပေါ့နော်ရိုးပုံတွေတော့စောင့်စရာမလိုပါဘူးခုလို limit တွေလည်းချိန်လို့ရတယ်
ဒီပုံကိုတိမ့်မှာတော့မှာတိမ့်ဖို့အတွက်ဥစ္စာတော့ဖိုင်တဲ့ဝင်မယ်ဖိုင်တဲ့အရင်မှာ sit for what and device ဆိုရှင်တော့အဲ့ဒါကို check လေးလိုက်ပါမယ် ကိုလိုဒိုင်လော့ဘောက်ကလေးထပ်ပေါ်လာတယ်ကိုကဒီဖိုင်ကိုဘယ်နေရာမှာသိနေလားလဲဥစဉ်ရတော့ဒီဖိုင်ကိုဒေါကူမန့်ထဲမှာသိမှာနော်ဒီအောက်ကလိုဝါဆိုတာသူကွာလတီပေါ့နော်ကွာလတီမှာကိုပြင်ရင်လိုပြင်လို့ရပါတယ်မင်းတစ်ချက်ကလေးမင်းနော်အောက်ကဥစဉ်ဟိုက်ကိုပြောင်းလိုက်မယ်ဒါဆိုဟိုက်ပြောင်းလိုက်မယ်နော်ကဒီမှာကိုကြိုက်သလိုပြင်ပြီဆိုရင်တော့အောက်ကစစ်ချင်နေလိုက်ပါမယ် အဲ့ဒါဆိုစိတ်ပြီးတော့နော်ဒါလေးကိုခဏတင်လိုက်ပါမယ်ဥစဉ်ကတော့ကျွန်တော်ကပြန်ဖွင့်မယ်ဒီစပီစီတရားနည်းလေးပြီးတော့ခဏဥစဉ်တို့တင်ထားတဲ့ဖိုင်လေးကဒီဒေါကူမန့်ထဲမှာတင်တာနော်ဒေါကူမန့်ဖိုင်ဒီဘက်ကလေးနဲ့ဖွင့်လိုက်မယ်နော်ကုလိုမျိုးဖိုင်လေးနှစ်ဖိုင်ရတယ်အပေါ်ကအင်မေးထဲမှာခဏဥစဉ်တို့ပိုင်းထားတဲ့အပိုင်းပိုင်းလေးတွေမှာပေါ်နေတယ်ဒီအောက်မှာလမ်စတန်ဆိုတ
ဒီမှာပဲနားလေးကြ